အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ခန့်ကျော်စောဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးထဲမှာတော့ဘာပြောပြမှာလဲဆိုတော့ကျွန်တော်တို့marketer ဒါမှမဟုတ် business owner တွေ marketing ကိုစိတ်ဝင်စားတဲ့လုပ်ငန်းရှင်တွေကြားမှာကစ်စားနေတဲ့တိကိုတည်တဲ့နားထောင်တဲ့စာအုပ်လေးတစ်အုပ်အကြောင်းကိုကျွန်တော်ကပြောပြပေးမှာဖြစ်ပါတယ်ဒီစာအုပ်ကဘယ်လိုလဲဆိုတော့ကျွန်တော်ဖတ်တယ်ကြည့်တယ်သဘောကျတယ်ကြိုက်တဲ့ချက်တွေကိုကျွန်တော်စူးစောင်းပြီးတော့ကျွန်တော်မိတ်ဆွေကိုလည်းဘုသူတရရအောင်ကျွန်တော်မိတ်ဆွေရဲ့လုပ်ငန်းတွေမှာလည်းအသုံးပြုလို့ရအောင်ကျွန်တော်အနေနဲ့ဒီစာအုပ်လေးကိုပြပြပေးခြင်းဖြစ်ပါတယ်အဲဆိုကျွန်တော်ဒီစာအုပ်လေးရဲ့ကျွန်တော်တို့ mind map ကိုအရင်ဆုံး share လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒါဘာလဲဆိုတော့ building a story brand တခုကျွန်တော်တို့ဘယ်လိုတည်ဆောက်မလဲဆိုရဲစာအုပ်ဖြစ်ပါတယ်ဒီစာအုပ်ကကျွန်တော်မိတ်ဆွေကြားဖို့ပါလိမ့်မယ်ကြားလဲကြားဖို့မှမြင်လဲမြင်မယ်ဘာလို့လဲဆိုတော့ဒီမှာကြည့်လိုက်ဒီက new ရောက်တိုင်းရဲ့ best seller စာအုပ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လုပ်ငန်းရှင်တွေ marketing ကိုစိတ်ဝင်စားတဲ့သူတွေနောက်ပြီးတော့ branding တည်ဆောက်ခြင်းတဲ့သူတွေအတွက်ဒီစာအုပ်ကအလုံးကိုအသုံးဝင်ပြီးတော့အကျိုးရှိမဲ့စာအုပ်လေးဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ကျွန်တော်အနေနဲ့ဒါကြောင့်မလို့ကျွန်တော်ရဲ့မိတ်ဆွေတွေကိုအကျိုးရှိအောင်ကျွန်တော်အနေနဲ့ဝင်မြပေးခြင်းဖြစ်ပါတယ် okay အဲ့ဆိုကျွန်တော်ပထမဦးဆုံးနေရာဒီမှာဒီပုံကိုကြည့်လိုက်ပါမယ်ဒီပုံကိုကြည့်လိုက်ရင်မိတ်ဆွေပါမြင်တော့ပထမဦးဆုံးချက်ပါမြင်တော့ဒုတိယအချက်ပါမြင်တော့တခြားလေး9စက္ကန့်လောက်တခြားကြည့်လိုက်ပါမယ်ကြည့်ပြီးမိတ်ဆွေပါရင်မြင်လဲဆိုတာ comment မှာဖြစ်ဒါမှမဟုတ်မိတ်ဆွေရဲ့စိတ်ထဲမှာဖြစ်အဓိကကိုကောင်းလာတော့ကျွန်တော်ကတော့ comment မှာရေးသေးခြင်းနဲ့ပထမချက်ပါမြင်တယ်ဒုတိယတစ်ချက်ပါမြင်တယ်တတိယတစ်ချက်ပါမြင်လဲဆိုတာကိုကျွန်တော်ကိုပြောပြပါ okay ကြည့်ပြီးသွားပြီဆိုရင်ပထမတစ်ချက်ဘာမြင်လဲဒုတိယတစ်ချက်ဘာမြင်လဲတတိယတစ်ချက်ဘာမြင်လဲဆိုတော့ comment မှာရေးပြီးသွားပြီဆိုရင်ကျွန်တော်ဒီဟာကဘာကြောင့်ပြောလဲဆိုတော့အကြောင်းကိုကျွန်တော်ပြောပြပေးပါမယ်ပထမဆုံးချက်အနေနဲ့ဒီမှာကျွန်တော်တို့ဒါစာသင်ခန်းတစ်ခုပေါ့စာသင်ခန်းတစ်ခုပဲထားပါတော့စာသင်ခန်းတစ်ခုမှာဆိုရင်မှာခုံနေရှိတယ်ဒီမှာဒီဟာကပကြီကားရှိတယ်ပေါ်ကမီးတွေရှိတယ်ဒီမှာအပေါက်ရှိတယ်များသောအားဖြင့်ဗာလဲဆိုတော့တော်တော်များများဥမာဖြင့် 100% တော့မဟုတ်ဘူးကျွန်တော်တို့80လောက်ကဗာလဲဆိုတော့ပြတင်းဘောက်ကိုတွားမြင်လိုက်မယ်ပြတင်းဘောက်ကိုတွားကြည့်လိုက်မယ်ဘာလို့လဲဆိုတော့ဒီပြတင်းဘောက်ကထွက်ပေါက်ဖြစ်နေတဲ့လို့ဖြစ်တဲ့လူတွေရဲ့အုံနောက်ကကျွန်တော်မွေးကြရကျွန်တော်လူတွေရဲ့ history ရကြည့်လိုက်မယ်ဆိုရင်လူတွေရဲ့အုံနောက်ကဘာလို့ဖွဲ့စည်းထားလဲဆိုတော့ရှင်သန်မှုအတွက်ဖွဲ့စည်းထားတာတခြားအရာတွေမဟုတ်ဥမာတခုဆိုပြေးလိုက်မယ်တခုဆို50ရှင်ဖို့ဘယ်လိုလုပ်ရမလဲအဲ့လိုပဲတွေးထားတဲ့အတွက်ကြောင့်ဒီပုံမှာဆိုရင်များသောအားဖြင့်ကဒီပြတင်းပေါက်ကိုပဲတွေးပါလိမ့်မယ်ဘာလို့လဲဆိုတော့ဒီတကားပေါက်ကိုပဲတွေးပါလိမ့်မယ်ဘာလို့လဲဆိုတော့လူတွေရဲ့အုံနောက်ကဒါကိုရင်ပြေးမြင်လို့ဖြစ်ပါတယ်ကျွန်တော်ဒီပုံကိုကျွန်တော်ဒီစာအုပ်နဲ့ဘယ်လိုချိန်မလဲဆိုတော့ဥမာအပြင်ကျွန်တော်တို့လူတွေရဲ့ဘဝမှာလိုအပ်ချက်တရားက Maslow ထုတ်ထားတဲ့ law ဖြစ်တယ်ဒီကောင်ကစီးပွားရေးတိုင်းမှာဒီကောင်မဖြစ်မနေတော့ရမယ်ကျွန်တော်စီးပွားရေးလုပ်တဲ့လူတွေကဒီချက်5ချက်ထဲကတစ်ခုမဟုတ်တစ်ခုနဲ့ညှိနေရတယ်ဒီ5ချက်ထဲကတစ်ခုမှမဟုတ်ဘူးဆိုရင်မိတ်ဆွေရဲ့စီးပွားရေးအောင်မြင်မှာမဟုတ်ဘူးဒါကြောင့်မို့မိတ်ဆွေအနေနဲ့ဒီ5ချက်ထဲကမိတ်ဆွေရဲ့စီးပွားရေးသမမိတ်ဆွေ product ကဒီ5ချက်ထဲကတစ်ခုခုကလိုအပ်ချက်ရှိနေရလိုအပ်ချက်ဖြစ်နေရမယ်ဥပမာအဖြစ်ပထမတစ်ချက်က physiological need ဆိုတာကကျွန်တော်ရုပ်ပိုင်းဆိုင်ရာပေါ့ဒီကတော့ဘယ်လိုပြောရမလဲကျွန်တော်ခန္ဓာကိုယ်ကလိုအပ်တဲ့အရာတွေပေါ့ဥပမာအဖြစ်အစားအသောက်ရှိမယ်ရေရှိမယ်အသက်ရှူရတာဖြစ်မယ်အိပ်ရတာဖြစ်မယ်ဒီဟာတွေကကျွန်တော်တို့ခန္ဓာကိုယ်ကဇီဝကံပါပေါ့ခန္ဓာကိုယ်ကလိုအပ်တဲ့အရာတွေကျွန်တော်ဒီအရာတွေကပထမအဆင့်လူတွေရဲ့သွားတဲ့အဆင့်ပေါ့တရားကပထမအဆင့်ဖြစ်တယ်နောက်ပြီးတော့ safety ကကြတော့ဘယ်လိုပြောရမလဲကျွန်တော်တို့ safety ကကြတော့ခန္ဓာကိုယ်လုံခြုံဖို့အတွက်ဥပမာဖြစ်ဒီမှာဆိုရင် security ကျွန်တော်တို့လုံခြုံဖို့အတွက်ပါမယ် body တွေပါမယ် resource တွေပါမယ်အဓိကတော့ကျွန်တော်တို့ဒုတိယအချက်ကလုံခြုံဖို့အတွက်ဆိုရင်နေရအိမ်တွေပါမယ် insurance တွေပါမယ်လူတွေရဲ့ပုံစံကိုရတဆင့်ပြီးတဆင့်တက်တာပထမအဆင့်စားဖို့တောက်ဖို့တက်ရှူလို့မရတဲ့သူစားဖို့တောက်ဖို့မရှိတဲ့သူဆိုရင်ကျွန်တော်ဒီအဆင့်ကိုသွားနိုင်မှာမဟုတ်ဘူးဥပမာဖြင့်မိတ်ဆွေဒီ physiological မှာပြည့်စုံပြီဆိုရင် safety ဘက်ကိုကူးလိုက်မယ်ဥပမာဖြင့်စားဝင်နေတဲ့အတွက်ရှိပြီဆိုရင်နေစရာအိမ်လိုးလာပြီနေစရာအိမ်လေးရှိရဆိုရင်ငါရဲ့အာမခံချက်အတွက်ငါရဲ့ safety အတွက် insurance ထားရမလားဒါတွေလိုးလာပြီအဲ့ရပြီးတော့နောက်တစ်ဆင့်တက်မယ်ဆိုရင်friendship တွေရှိမယ် family တွေရှိမယ်ကိုမိသားစုကိုလည်းကိုချစ်အောင်လုပ်မယ်မိသားစုကလည်းကိုချစ်အောင်လုပ်မယ်တကယ်ချင်းတွေနဲ့လည်းကိုလူရဝင်တဲ့သူဖြစ်အောင်လုပ်မယ်အဲ့တဆင့်တက်လာတာဖြစ်ပါတယ်အဲ့ပြီးတော့နောက်ဆုံးစနုထအဆင့်က abstain ဆိုတာဗာလဲဆိုတော့ကျွန်တော်တို့မိသားစုတွေမကတော့ကျွန်တော်တို့ရဲ့တငယ်ချင်းတွေတင်ကျွန်တော်တို့မကတော့ဘာရှိအောင်မလဲဆိုတော့တငယ်ချင်းတွေမကပဲလူများကပါကိုယ်ကိုလေးစားအောင်လုပ်ချင်လာအဲ့အချိန်မှာမိတ်ဆွေက branded တွေတုံးပြတာမျိုးဒါမှမဟုတ်တခုခုအထင်ကြီးအောင်ကားတွေဝယ်ပြတာမျိုးအိမ်တွေဝယ်ပြတာမျိုးဒါကနောက်စနုထအဆင့်ကိုရောက်ရှိလို့လာစနုထရောက်ပြီဆိုရင်ဒီမှာနံပါတ်5ဆင့်နောက်ဆုံးဆင့်က set actualization ပေါ့ set actualization ဆိုတာဘာလဲဆိုတော့မိတ်ဆွေကလူများနေမို့အကုန်လုံးကမိတ်ဆွေကိုလေးစားစေခြင်းနဲ့ဥမာဖြင့်အကုန်လုံးကမိတ်ဆွေကို view site
ပေါ့အကုန်လုံးကမိတ်ဆွေကိုလေးစားစေနဲ့တည်သေးခြင်းနဲ့ဆိုရဲဆင့်ကိုရောက်လာဒီဆင့်မှာကြောင့်တချို့လူတွေကဘာလို့ကြလဲဆိုတော့ဒါနဲ့ပတ်သက်ပြီးတော့အလူတန်းတွေလောက်ကြတယ်နောက်ပြီးတော့ကျွန်တော်တို့ဟိုပေါ့အလူတန်းတွေလောက်ကြတယ် KR တွေထောင်ကြတယ်အဲ့လိုပုံစံမျိုးပေါ့အဓိကတော့လူအများကကိုယ့်ကိုယုံကြည်မှုရှိလောက်လေးစားလောက်အောင်လုပ်တဲ့အဆင့်ဖြစ်တယ်ဒီ9ဆင့်ကကျွန်တော်တို့လူတွေရဲ့လိုအပ်ချက်ဖြစ်တယ်ပထမဆင့်ကနေပထမဒုတိယတတိယစနုထပစ္စမဆိုပြီးတော့ဆင့်တက်သွားတာဖြစ်ပါတယ်မိတ်ဆွေလည်းစဉ်းစားကြည့်မိတ်ဆွေကဒီထဲမှာဆိုရင်မိတ်ဆွေအနေနဲ့ဘယ်ဆင့်ရောက်နေပြီလဲဥပမာအဖြစ်ကျွန်တော်တို့ဆိုရင်လည်းဒီမှာ friendship and family ကနေ extend ကိုကူးနေတဲ့အချိန်တွေအဲ့လိုပုံစံမျိုးဖြစ်တယ်တချို့ဆိုရင်လည်းကမ္ဘာပေါ်မှာရှိတဲ့ billionaire တွေဆိုရင်သူတို့ကဘာပဲလုပ်လဲဆိုတော့ဒီ set actualization အတွက်သူတို့ပရာဟိတတွေထောင်တာမျိုးအဲ့လိုပုံစံမျိုးသူတို့လုပ်နေကြပါတယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ကျွန်တော်လူဘဝမှာကတဆင့်ချင်းကိုတက်ဖို့လိုပါမယ်တဆင့်ချင်းရောက်မှလာကျွန်တော်တို့ရဲ့ဘယ်လိုပြောမလဲတဆင့်ချင်းတက်မှလာကျွန်တော်တို့ရဲ့ဘဝတွေကပို့ပြီးအမခံချက်ကောင်းမှရှိလို့ကိုလိုချင်တဲ့အရာကိုလည်းရောက်မှာဖြစ်ပါတယ်အဲအကြောင်းကျွန်တော်တို့ဒီဟာနဲ့ဆက်လိုက်မယ်ဆိုရင်ကျွန်တော်တို့ပထမအဦးဆုံးအနေနဲ့ဗာလဲဆို physiological need ကိုလူတွေအနေနဲ့လိုတာဖြစ်ပါတယ် physiological need ကိုလိုတာဖြစ်ဒါကတော့ Maslow မှာပါတဲ့ဟာအဲဆိုရင်ကျွန်တော်ဒီချက်ကိုရလောက်ပြီးထင်ပါတယ်အဓိကမိတ်ဆွေရဲ့ product သို့မဟုတ် service ကဒီတဲကငါးခုတွေကတစ်ခုကိုပါဝင်ဥပမာဖြင့်စားတော့ရောင်းတာလားပြီးတော့ safety ဘိုင်းအတွက်ရောင်းတာလားဒါမှမဟုတ် less and belonging အတွက်ရောင်းတာလား extend အတွက်ရောင်းတာလား circulation အတွက်ရောင်းတာလားဒီငါးခုတွေကတစ်ခုရောင်းရတာဖြစ်ပါဒီလိုအချက်ကိုဖြည့်ဆည်းပေးရတာဖြစ်ပါတယ်ဥပမာဖြင့်မိတ်ဆွေဖြည့်ဆည်းမှုကတို့အတွက်ချိန်ကုန်တက်တာလားငွေကုန်တက်တာလားလုံခြုံမှုရှိရလားဒါလေးကိုသူကြည့်ပြီးမှသာ customer တွေကဝယ်မှာဖြစ်ပါတယ် okay အဲ့ဒါဆိုဒီချက်ကိုနားလည်ပြီဆိုရင်ကျွန်တော်အနေနဲ့နောက်တစ်ချက်သွားပါမယ်ကျွန်တော်တို့ brand တွေအောင်မြင်ဖို့ကျွန်တော် brand တွေအောင်မြင်ဖို့ကျွန်တော်ရောင်းအောင်ကောင်းဖို့ကျွန်တော် brand တွေအောင်မြင်ဖို့ရောင်းအောင်ကောင်းဖို့လူသိဖို့အတွက်ဆိုရင်ပထမဆုံးကဘာလဲဆိုတော့ good product ကောင်းတဲ့ product ရှိဖို့လိုတယ်ကောင်းတဲ့ product လည်းရှိရမယ်နောက်ပြီးတော့creative ဆိုတာရှင်းလင်းမှုလည်းရှိရမယ်တချို့ကကောင်းတဲ့ product ရှိရဒါပေမဲ့ branding မလုပ်တတ်ဘူး marketing မလုပ်တတ်ဘူးမရောင်းရဘူးအဲ့လိုဟာမျိုးလည်းရှိရဒါပေမဲ့မကောင်းတဲ့ product ရှိရဒါပေမဲ့ product A နဲ့ product B ဆိုပါတော့ product A ကရန်ကောင်းတယ်ဒါပေမဲ့ရန်ကောင်းတယ်ဆိုပြီးမှလည်းလူစီလာဝယ်လိမ့်မယ်ငါ product ရန်ကောင်းတာပဲဆိုပြီးလုပ်နေတာတဲ့ product B ကတိတ်မကောင်းဘူးဒါအတင်းပဲဒါပေမဲ့သူ branding လုပ်တယ် marketing လုပ်တယ်ဆိုတေးကြတယ် product B စီပဲလာမှာဖြစ်ပါတယ် product A စီလာမှာမဟုတ်ပါဘူးဒါကြောင့်မို့ marketing branding ကလည်းကျွန်တော်တို့ရဲ့ business မှာအရန်ကိုအရေးကြီးပါတယ်ဒီဘက်ခေတ်မှာပေါ့အဲ့ဆိုရင်ကျွန်တော်တို့လုပ်ငန်းအောင်မြင်ဖို့ကျွန်တော်ရဲ့ branding အောင်မြင်ဖို့အတွက်ဆိုရင်မှာ good product ဖြစ်ဖို့လည်းလိုတယ် clarity ရှင်းလင်းဖို့လည်းလိုတယ်ဥပမာအဖြစ်3မိနစ်ပဲစောင့်ဘိုက်စာနေလားဒါတွေကစိတ်ချယုံကြည်အရာတွေဒါတွေကဘာလဲဆိုတော့ကိုယ့်ရဲ့ message ကိုရှင်းရှင်းလင်းလင်းပေးရဖြစ်ပါတယ်ကိုကဘာရောင်းနေဆိုတာရှင်းရှင်းလင်းလင်းပေးမှသူတို့ကလည်းဘာဝယ်ရမလဲဆိုတော့ရှင်းရှင်းလင်းလင်းသိမှာဖြစ်ပါတယ်အဲဒါကြောင့်မိတ်ဆွေအနေနဲ့ဘာ product ပဲရောင်းဘာ service ပဲရောင်းကို product message ကိုကြောက်ပြောတဲ့အကြောင်းအရာတွေက customer ရှင်းရှင်းလင်းလင်းသိအောင်ရှင်းရှင်းလင်းလင်းဝယ်လို့ရအောင်မိတ်ဆွေအနေနဲ့လုပ်ပေးတင်တာဖြစ်ပါတယ်ကျွန်တော်တို့တက်လိုင်းတွေအခုခေတ်မှာကစ်စားတွေရဲ့တက်လိုင်းတွေမိတ်ဆွေကြားဖို့ပါလိမ့်မယ်ကျွန်တော်တို့ညာနာတိုးတက်လူတွေတို့ဆို brand ချက်ပေါင်းကြီးရောင်းတာမျိုးအဲ့လိုပုံစံမျိုးကျွန်တော်တို့ရဲ့ရောင်းတဲ့အရာကရှင်းရှင်းလင်းလင်းဖြစ်ဖို့လိုပါမယ်အဲ့ပြီးတော့နောက်တစ်ခုကဘာလဲဆိုတော့mistake ကျွန်တော်တို့လုပ်ငန်းရှင်တွေလုပ်ငန်းတွေဒါမှမဟုတ် brand တွေမှာလုံးမိတဲ့အမှားနှစ်ခုရှိတယ်ဒီအမှားနှစ်ခုကဘာလဲဆိုတော့ပထမတစ်ချက်ကဘာလဲဆိုတော့ complicated ရှုပ်ထွေးနေတာကိုကဘာရောင်းလို့ရောင်းနေမှလည်းမသိကိုကဘာပြောလို့ပြောနေလဲမှလည်းမသိဥပမာအပြင် content တစ်ပုဒ်ရေးလိုက်တယ်အဲ့ content ကရောင်းကောင်းချင်တာလား sales တက်ချင်တာလား branding တက်ချင်တာလား engagement တက်ချင်တာလားဒါလည်းတိကျမသိရဲ့ပြင်ကိုမှကို product ကဘာရောင်းလို့ရောင်းနေမှမသိဘူးဆိုရင်ဒီ product ကရောင်းမှာမဟုတ်ဘူးဒီလုပ်ငန်းအောင်မြင်မှာမဟုတ်ဘူးအဲ့အတွက်ကြောင့်မလုပ်ရမလဲဆိုတော့ကျွန်တော်တို့အနေနဲ့ complicated မဖြစ်ဘဲနဲ့ရှင်းလင်းတဲ့content တွေရှင်းလင်းတဲ့အကြောင်းပို့တွေရှင်းလင်းတဲ့ဘေပုတ်တွေကိုကျွန်တော်အနေနဲ့ဖန်တီးနိုင်မှုလိုပါမယ်နောက်ပြီးတော့ကောင်းကြောင်းပဲပြောနေတာဖြစ်ပါတယ်ကောင်းကြောင်းဥပမာပြမိတ်ဆွေရဲ့ကျွန်တော် product ကဘယ်လိုကောင်းတာဈေးသက်သာတယ်quality ကောင်းတယ်ဒီနှစ်ဆင့်နဲ့အခုချိန်လူတွေကမဝယ်တော့ပါဘူးဈေးလည်းသက်သာတယ်quality လည်းကောင်းတယ်မိတ်ဆွေကြိုက်တော့ပြောအခုချိန်မိတ်ဆွေစီကိုဝယ်နိုင်တဲ့သူကရှားပါလိမ့်မယ်ဘာလို့လဲဆိုတော့ကောင်းကြောင်းပဲပြောနေလို့မရဘူး customer တွေအတွက်ဘယ်လိုသုံးဝင်တယ်သူတို့ရဲ့ pain point တွေကိုဘယ်လိုဖြည့်ဆည်းသူတို့ရဲ့ဥပမာပြသူတို့လိုအပ်ချက်တွေကိုဘယ်လိုဖြည့်ဆည်းပေးမလဲသူတို့အတွက်ဘယ်လိုအချိန်ကုန်သက်သာသွားစေရမလဲအချိန်ကုန်သက်သာစေရမယ်သူတို့အတွက်ပြီးတော့ငွေကုန်သက်သာတယ်ဒါမျိုးတွေကိုကျွန်တော်တို့ကလိုအပ်ချက်လိုက်ပြောမှလား customer တွေအတွက်ဥပမာပြငွေအများကြီးသုံးကျင်တဲ့သူဆိုရင်ငွေကြေးသက်သာတယ်ဒါမှမဟုတ်အချိန်ကုန်သက်သာခြင်းတဲ့သူဆိုရင်အချိန်ကုန်သက်သာစေရအဲ့လိုမျိုးသူတို့လိုချင်တဲ့အချက်ကိုကျွန်တော်တို့အနေနဲ့ပြောမှလားကျွန်တော်တို့ရဲ့လုပ်ငန်းတွေကျွန်တော်တို့ရဲ့ brand တွေကအောင်မြင်မှာဖြစ်ပါတယ်အဲ့ပြီးတော့ကျွန်တော်တို့brand story ဒီစာအုပ်ထဲမှာတော့ဒီစာအုပ်ထဲကအဓိကပြောချင်တာက brand story ဒီ brand story ဆိုတဲ့အချက်လေးကိုရသွားပြီဆိုရင်မိတ်ဆွေဒီစာအုပ်ကမိတ်ဆွေတွေရန်ကိုတန်သွားပါပြီပထမတစ်ချက်ကဘာလဲဆိုတော့ဒီမှာတစ်ချက်ပြမယ်เนาะပထမတစ်ချက်ကဒီမှာ character ဆိုတာရှိရယ် character brand story မှာ character ဆိုတာဘာလဲ character ဆိုတာက
ကျွန်တော်တို့ hero ဖြစ်တယ် story ပုံမြင်တစ်ခုမှာဒါမှမဟုတ်ကျွန်တော်တို့စကားတစ်ခုမှာဘာရှိရမလဲဆိုတော့ character select hero တစ်ကောင်ရှိရမယ်ကျွန်တော်တို့ကဘာကြောင့် brand story တွေပြောခိုင်းလဲဆိုတော့မိတ်ဆွေရုံနယ်လေးပုံမြင်ကိုမှတ်မိလားအဲ့ဘာကြောင့်လဲငငယ်ကလေးကတင်ထားတာအခုချိန်ဒီဘာကြောင့်မှတ်မိလဲသူက story ပုံမြင်နေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ brand တွေကျွန်တော်တို့လုပ်ငန်းတွေကိုလည်း customer တွေပို့ပြီးတော့မှတ်မိအောင်ကျွန်တော်တို့အနေနဲ့ story တွေဖန်တီးပြရမှာဖြစ်ပါတယ်ဥပမာအဖြစ်ဒီမှာ brand story မှာကြည့်မယ်ဆိုရင် character ဆိုတာ hero ဖြစ်ပါတယ် hero ဆိုတာကဘာလဲဆိုတော့ကျွန်တော်လုပ်ငန်းနဲ့ကြည့်မယ်ဆိုရင် hero ဆိုတာက customer ဖြစ်ပါတယ်ကိုယ့်လုပ်ငန်း hero မဟုတ်ပါဘူး customer က hero ဖြစ်ပါတယ်ဒါကြောင့် customer ကိုကျွန်တော်တို့နေရာ hero နေရာထားပေးရမှာဖြစ်ပါတယ်ကျွန်တော်တို့လုပ်ငန်းဘယ်နေရာမှာရှိရမလဲဆိုတော့ကျွန်တော်ဒီ chat ထဲမှာပြောပြပေးမှာဖြစ်ပါတယ်ပထမတစ်ချက်ဟုတ်ပြီငါတို့ brand story တစ်ခုဖန်တီးတော့မယ်နောက် brand story တစ်ခုဖန်တီးတော့မယ်ဆိုငါတို့ရဲ့ hero ကဘယ်လို customer ငါတို့စီကိုလာဝင်မဲ့ customer သူတို့က hero ဖြစ်ပါတယ် okay အဲ့ပြီးရင် program ဒီ hero ကဒါပေမဲ့ကျွန်တော်ဖြတ်ပြောလိုက် character ရှိရယ်နောက်ပြီးတော့ the end in set hero ကအဆုံးမှာဘာရကျင်တာလဲစကားလေးကြည့်လိုက် hero ကအဆုံးမှာဘာရကျင်တာကျွန်တော်ဥပမာနိုင်ငံခြားကားလေးဆိုရင် hero ကအဆုံးမှာရန်သူကိုနိုင်လိုက်တာတို့နောက်ပြီးတော့သူလိုချင်တဲ့ရွှေတွေကိုရသွားတာတို့နောက်ပြီးတော့သူအောင်မြင်ခြင်းတဲ့ business ကိုအောင်မြင်သွားတာတို့အဲ့လိုကျွန်တော်တို့ကအဆုံးမှာအောင်မြင်မှုရှိရမှာဖြစ်ပါတယ်ပထမဦး hero တစ်ခုရှိရကျွန်တော် brand story တစ်ခုဖန်တီးတော့မယ်ဆိုရင်ပထမဦးဆုံး hero တစ်ခုရှိမယ် hero ရှိမယ်နောက်ပြီးတော့အဆုံးမှာသူလိုချင်တာရသွားရှိမယ်ဥပမာဖြင့်မိတ်ဆွေရဲ့ customer ကမိတ်ဆွေရဲ့ hero ဖြစ်ရင်မိတ်ဆွေရဲ့ customer နောက်ဆုံးမှာဘာရသွားခြင်းလဲသူအချိန်ကုန်တက်တာခြင်းလားဒါမှမဟုတ်ငွေကုန်တက်တာခြင်းလားဒါမှမဟုတ်သူအမြန်ရခြင်းလားဒါမှမဟုတ်သူဒါနဲ့ပတ်သက်ပြီးတော့သူ့အတွက်ခက်ခဲနေပြီမဲ့အလွယ်တကူရကျင်တာလားသူရကျင်တဲ့အချက်တစ်ခုရှိရမှာဖြစ်ပါတယ်ဥပမာအပြင်မိတ်ဆွေကဟိုပါပေါ့ဂျင်းစုတွေရောင်းနေဆိုရင်မိတ်ဆွေရဲ့ customer မိတ်ဆွေရဲ့ hero ကဘာလဲဆိုတော့ဒီဂျင်းစုတွေကိုစိတ်ဝင်စားတဲ့ဂျင်းစောတဲ့သူတွေဖြစ်တယ်အဲ့လူတွေကနောက်ဆုံးမှာဘာရကျင်လဲဆိုတော့ဈေးတက်နဲ့လားနောက်မှဂျင်းစောတဲ့အချိန်မှာတက်ဖြစ်ဖို့လားတက်နဲ့ဂျင်းစောကျင်တာလားဒါသူအဆုံးမှာရကျင်တဲ့ဟာဖြစ်ပါတယ်အဲ့အတွက်ဆိုရင်မိတ်ဆွေကသူတို့အတွက် problem တစ်ခုရှိပါတယ်ဘာလဲဆိုတော့ဥပမာပြခုနဂျင်းဝစ်ဆောင်နဲ့ပြောမယ်ဆိုရင်ဂျင်းဝစ်ဆောင်ကဈေးများတယ်ဒါပေမဲ့ quality လည်းမကောင်းဘူးဂျင်းစောတဲ့ခါမှာပေါ့မဖြစ်ဘူးဂျင်းစောတဲ့ခါမှာရမ်းကျက်နေတယ်အဲ့လို problem တစ်ခုရှိပါလိမ့်မယ်အဲ့ problem ကိုကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ guide အနေနဲ့လုပ်ပေးရမယ်ဥပမာဒီဟာလေးဆိုရင်တော့ဈေးသက်တာတယ်ဒါလေးဆိုရင်တော့ဝစ်လိုက်တဲ့ဂျင်းဝစ်ပြီးဆော့တဲ့အခါမှာခန္ဓာကိုယ်တက်တာဖြစ်တယ်အရင်ကြီးလဲမကြက်ဘူးအရင်လည်းမကြေဘူးအသက်ရှူကလည်းကောင်းတယ်အဲလိုသူတို့ပြဿနာတွေကိုကျွန်တော်တို့က guide အနေနဲ့ဖန်တီးပေးရ guide အနေနဲ့ပြောပြပေးအောင်ဖြစ်ပါတယ်ဒါကကျွန်တော်တို့ရဲ့လုပ်ငန်းတွေတည်ရှိရမယ့်နေရာဖြစ်ပါတယ်ဒါက customer တည်ရှိရမယ့်နေရာဖြစ်ပါတယ်ဒါက customer ကြုံတွေ့နေရတဲ့ပြဿနာ pain point တွေဖြစ်ပါတယ် okay အဲ့ပြီးတော့နောက်သူကကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော် guide လောက်ရုံနဲ့မပြီးဘာလဲဆိုတော့ plan ဝယ်ရမယ်ဥပမာဒီဟာကိုသူဘယ်လိုဝယ်ရမလဲဒါကိုသူဘယ်လိုဘယ်ကနေဝယ်ရမလဲဒါကိုသူဘယ်လိုမှာရမလဲဆိုတော့ကျွန်တော် plan ကလည်းရှိဖို့လိုပါမယ်ဥပမာမိတ်ဆွေစကားတကားကိုကြည့်လိုက်ပါစကားတကားမှာဆိုရင်ဇက်ကောင်တစ်ခုရှိရဇက်ကောင်ကသူရှင်းရမယ်ဥပမာဇက်ကောင်ကရန်သူတိုက်ရမယ်ဆိုရင်သူပါသူအစကတည်းကရန်သူကိုတိုက်တက်နေဒီဇက်ကားကြီးကဖြစ်လာစရာလည်းမလိုဘူးဘယ်သူမှလည်းစိတ်ဝင်စားမှာမဟုတ်အဲ့တော့ကြောင့်သူ့မှာသွားပြီးအဲ့ဇက်ကောင်ကသွားပြီးတော့တွေ့ရမယ်မှော်ဆရာဆိုရဲသူ့ရဲ့ဆရာတယောက်ရှိလိမ့်မယ်အဲ့ဆရာစီမှာသူဘာလုပ်ရမလဲသွားပြီးတော့အကြံဉာဏ်တောင်းရမယ်သူဘာကြီးလုပ်ရမလဲသူရန်သူကိုဘယ်လိုတိုက်ရမလဲဆိုရဲကြံဉာဏ်တွေတောင်းရမယ်တောင်းပြီးမှသာအဲ့သူ့ကြံဉာဏ်တောင်းတဲ့ဆရာကအကြံဉာဏ်ပေးရုံမင်းဒီလိုလုပ်လို့နဲ့မပေးဘယ်အချိန်မှတော့ဘယ်လိုလုပ်ဘယ်ချက်လာရင်တော့ဘယ်လိုလုပ်ဆိုပြီးတော့သူ့အနေနဲ့ပလန်တစ်ခုပေးရတာဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ရဲ့စီးပွားရေးဥပမာခုနကဖြစ်ဂျင်မှာဝတ်တဲ့အဝယ်စားရောင်းတဲ့သူဆိုရင်လည်းဘယ်လိုမှာရတယ်ဘယ်လိုဝယ်ရတယ်ဒါတွေကဘာကောင်းကျိုးရှိရဆိုရဲပလန်ပေးလိုက်ပြီဆိုရင်ကျွန်တော်တို့အနေနဲ့ပို့ပြီးတော့ကျွန်တော်တို့ brand ကိုတိစောက်နေတာဖြစ်ပါတယ် okay အဲ့ပြီးတော့ကျွန်တော်တို့ call to action ပေါ့အဲ့ဆိုရင်နောက်ပိုင်းမှာဘယ်မှာဝယ်လို့ရတယ်ဖုန်းဆက်ပြီးတော့မှာလို့ရတယ် Viber မှာမှာလို့ရတယ်ဒါမှမဟုတ်Messenger ကနေမှာလို့ရတယ်ဒါမှမဟုတ်အပြင်မှာလာဝယ်လို့ရတယ်ကျွန်တော်တို့အဲ့လို call to action တစ်ခုခုပေးရမှာဖြစ်ပါတယ်အဲ့အပြီးမှသာတကယ်အဲ့ call to action ပြီးတော့သူကဝယ်လိုက်ပြီဆိုရင်သူဥပမာပြင်ဂျင်မှာသူဈေးသက်နဲ့ quality ဈေးသက်နဲ့သူရမယ်ဂျင်ဝစ်ဆောင်လေးကိုသူနောက်ဆုံးမှာရသွားမှာဖြစ်ပါတယ်သူ့အတွက်လည်းအသားလဲဆင်ပြီးရဲ့ဂျင်ဝစ်ဆောင်လေးမှာနောက်ဆုံးမှာရသွားမှာဖြစ်ပါတယ်အဲ့လိုနဲ့နောက်တစ်ချက်ကဘာဖြစ်လဲဆိုတော့ကျွန်တော်တို့က that avoid page failure ဆိုတာကကျွန်တော်တို့ product ကိုမဝယ်ဘူးဆိုရင်သူကြာရှုံးသွားမယ်ကျွန်တော် product ကိုမဝယ်ဘူးဆိုရင်သူ့အတွက်ဘယ်လိုဆုံးရှုံးသွားမယ်အချက်တွေလို့ကျွန်တော်တို့ပြောပြနိုင်ဖို့လိုပါမယ်ဥပမာပြင်မိတ်ဆွေကဂျင်စုတွေရောင်းနေဆိုပါဆိုဥပမာပြင်မိတ်ဆွေဂျင်စုကိုမဝယ်ပဲတခြားအရာဟူတာသုံးမယ်ဆိုရင်ဂျင်စောရဲ့ချိန်မှာတက်မရှိတာတို့အသက်ရှူရခက်နေတာတို့နောက်ပြီးတော့ကို confidence မရှိတာတို့အဲ့လိုပုံစံမျိုးတွေကျွန်တော်ရဲ့မိတ်ဆွေအနေနဲ့ပြောလို့ရပါဖြစ်ပါတယ်အဲ့ဒါဆိုရင်ဒီမှာဆိုရင်ကျွန်တော် brand story ကိုယ့်ရဲ့ brand story တိစောက်ဖို့အတွက်ဆိုရင်ဒီမှာ1 2 3 4 5 6 9ဒီခုနှစ်ချက်ကိုသိပြီဆိုရင်မိတ်ဆွေရဲ့ brand story ကိုမိတ်ဆွေအနေနဲ့ကော
ကောင်းဖန်တီးနိုင်မှာဖြစ်ပါတယ်အဲဆိုကျွန်တော်ပြန်ပြီးတော့တခြားဥပမာနဲ့ပေးရမယ်ဆိုရင်ကျွန်တော်ဘာဥပမာနဲ့ပေးလို့ရလဲဆိုရင်ပထမဆုံးအချက်ကျွန်တော်တို့ဟိုပါပေါ့ကားပေါ့အမှ brand new ကားစီးကျင်တဲ့သူတွေ brand new ကားဥပမာအဖြစ်ဒီမှာကျွန်တော်အခုချိန်မှာခေတ်စားနေဖို့ကားစီးကျင်တဲ့သူတွေအတွက်ဆိုရင်ဖို့ကားဝယ်ကျင်တဲ့သူတွေကကားဝယ်ကျင်တဲ့သူတွေက hero တွေသူကဘာလဲဆိုတော့ကားမြင်းလဲစီးကျင်တယ်ယူရိုဖြစ်တာလဲစီးကျင်တယ်ယူရိုကားလဲစီးကျင်တယ်နောက်တစ်ခုကကားမြင်းတာလဲစီးယူရိုကားလဲစီးကျင်တယ်ပြီးလူလဲရှိန်ကျင်တယ်သူတို့ရဲ့ပြဿနာလူလဲဘယ်လိုပြောမလို့ကားမောင်းလိုက်တာနဲ့လူတွေကြည့်ရကားကိုလိုချင်တယ်အဲ့လိုပုံစံသူ့ရဲ့ပြဿနာဆိုရင်ကျွန်တော်ကဘာလုပ်ပေးရမလဲဆိုတော့ငါမှဒီမှာဖို့ e-brake ကားတို့ဖို့ wine ထွက်ကားတို့ဒီမှာဖို့ ranger တို့ဒီမှာရှိတယ်ရှိတယ်ဆိုရင်ငါမင်းဘယ်လိုဝယ်ရမလဲဒီမှာဒီကားဘယ်လိုမောင်းရမလဲဒီကားဘယ်လိုမောင်းရမလဲဒီကားကဘာရှိရဲ user ကျွန်တော် user guide တွေပြောမယ်ပြောပြီးရင်သူဟိုဝယ်လို့ဘယ်လိုဝယ်လို့ရတယ်ဆိုတဲ့အကြောင်းကိုပြောမယ်နောက်ပိုင်းမှာသူလိုချင်တဲ့ကားတခုရသွားပါလိမ့်မယ်အဲ့ပြီးတော့ဒီမှာကျွန်တော်တို့ဒီကားကိုမဝယ်ဘူးဆိုရင်ဥပမာအပြင်မင်းဒီကားမဝယ်ဘူးဆိုရင်ဒီကား safety ဘိုင်းအတွက်မင်းစိတ်မချရတော့ဘူးမင်းတခြားက safety ဘိုင်းတော့ဒီလောက်စိတ်ချရမှာမဟုတ်ဘူးနောက်တစ်ခုကဘယ်လိုပြောမလဲနောက်တစ်ခုကမေဒီလိုမြင်းမြင်လဲစီးရတော့မှာမဟုတ်ဘူးပြန်ပြီးယူရိုကားလဲစီးရတော့မှာမဟုတ်ကျွန်တော်တို့အနေနဲ့ဒီအချက်တွေပြောပြပေးလို့ရပါတယ်ဒါကကျွန်တော်တို့ brand story တိဆောက်တဲ့နည်းတစ်ခုဖြစ်ပါတယ်မိတ်ဆွေကဒီအချက်တွေလာလုပ်မယ်ဆိုရင်မိတ်ဆွေရဲ့ brand ကအောင်မြင်တဲ့ brand လူမှတ်မိရဲ့ brand ရောင်းအားကောင်းတဲ့ brand ဖြစ်မှာအသေးချာဖြစ်ပါတယ်မိတ်ဆွေအနေနဲ့နားမလည်တဲ့ချက်တွေရှင်ကျွန်တော်ရဲ့ comment ဖြစ်ဖြစ်မေးလို့ရပါတယ်ကျွန်တော်မိတ်ဆွေကိုပြန်ပြီးရှင်းပြပါမယ်ဒီဟာလည်းကျွန်တော်အကုန်လုံးကိုနားလည်အောင်ရှင်းပြပေးရဖြစ်ပါတယ် okay နောက်ဆုံးအချက်ကဘာလဲဆိုတော့ကျွန်တော်တို့အနေနဲ့ဘာပြောရမလဲဆိုတော့ transformation ကိုပြဖို့လိုတယ်transformation ကကျွန်တော်တနည်းအားဖြင့်ပြောရမယ်ဆိုတော့ user ကျွန်တော်တို့ပေါ့ user တက်သိပြထားတယ်ဥပမာအဖြစ်ကျွန်တော် customer တွေကဒါကိုစိတ်ချရတယ်ယုံကြည်ရတယ်ဒါဝယ်ရတမိုးရှိရဆိုပြထားတယ် transformation တွေပြထားဖို့လိုပါမယ်ဥပမာအဖြစ်ခုနဂျင်ဝစ်စုံနဲ့တွားကြည့်လိုက်မယ်ဆိုရင်ဂျင်ဝစ်စုံမွေးခင်ကသူကဂျင်ဆော့ရပျော်လဲမပျော် computer လည်းမရှိဘူးဒီဂျင်ဝစ်စုံဝစ်တွားပြီးတဲ့အခါမှာသူကပျော်လဲပျော်တယ် computer လည်းရှိတယ်ဂျင်ကိုလည်းအတစ်ဖြစ်ဆော့နိုင်တယ်အဲ့လိုပုံစံမျိုးကျွန်တော်တို့အနေနဲ့တာရကားတွေပြထားဖို့လိုတယ်ကျွန်တော်တို့ customer တွေကလည်းဒါတွေကို review တွေတောင်းဖို့လိုတယ်အဲ့လိုဖြစ်ပါတယ်အဲ့ဟာနဲ့ဒီကျွန်တော် transformation ကိုဟိုအမြင်သာဆုံးဥပမာဆိုရင်ကျွန်တော်စပင်ညက်ဆိုင်နေမိတ်ဆွေတွေ့ပါလိမ့်မယ်စပင်မညက်ခင်ရတပုံစပင်ညက်ပြီးသွားရင်တပုံဒါတွေကပါလဲဆိုတော့ဒီ product ဒီ brand ကိုသုံးလိုက်လို့ transformation ဖြစ်တယ်ဆိုတဲ့ဟာကိုသူတို့အနေနဲ့ပြတာဖြစ်ပါတယ်မိတ်ဆွေကလည်းမိတ်ဆွေရဲ့ brand ကိုလူတွေကြအောင်လူတွေပို့ပြီးဝယ်ခြင်းအောင်လူတွေလာခြင်းအောင်မိတ်ဆွေတွေရဲ့ product ကိုသုံးပြီးသားလူတွေ transformation ကိုမိတ်ဆွေတွေနဲ့ပြဖို့လိုပါမယ်ဒါဆိုရင်တော့ကျွန်တော်ဒီထဲမှာပြောတဲ့ဒီကျွန်တော်တို့ building story brand ဆိုတဲ့စောက်ထဲမှာရှိတဲ့အကြောင်းအရာတွေကိုသိလောက်ပြီးထင်ပါတယ်အဓိကဘာလဲဆိုတော့ကျွန်တော်အနေနဲ့မိတ်ဆွေကိုအဓိကဒီတစ်ချက်တည်သွားရင် brand story ဆိုတာမိတ်ဆွေတည်သွားရင်အဲ့ဒါဆိုမိတ်ဆွေရဲ့ brand ကိုဘယ်လိုတည်ဆောက်ရမလဲဆိုတာမိတ်ဆွေတည်သွားမယ်ဒီရက်တစ်ချက်ချင်းကိုလိုက်ပါလှုပ်ဆောင်မယ်ဆိုရင်မိတ်ဆွေရဲ့ brand ကလည်းအောင်မြင်တဲ့ brand ဖြစ်လာပါလိမ့်မယ်ဒီကျွန်တော်အနေနဲ့ဒီ sharing ကိုဒီမှာပဲအဆုံးသတ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နာမည်ရတော့ခန့်ကျော်စောဖြစ်ပါတယ်နောက်ဗီဒီယိုတွေမှာလည်းမိတ်ဆွေတို့အတွက်အကျိုးရှိမဲ့ marketing အကြောင်းတွေ business အကြောင်းတွေကိုမျှဝေပေးဖို့ရှိပါတယ်ဒါကြောင့်မို့ကျွန်တော်ရဲ့ YouTube channel ကို like and subscribe လုပ်ကြဖို့အားလုံးကိုတောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်